โอเคก็ริกาตัวเราคอร์โดของอดิคอาจารย์ญาติโหเลล่าจิเอาเนาะอันอะတော့บาเล่สื่อတော့คอร์โดดรว์นเมโอวาดีอาอีดรว์ปုံซวยดีอาอีดรว์ดรอยนดรอยนซอฟต์แวร์ยายนดีดีคอร์โดซอฟต์แวร์อ่ะดรอยนซอฟต์แวร์မျိုးสาပဲเนาะအဲ့တော့ဒါခုခုနကဗီဒီယိုသင်ခန်းစာတွေကပြလိုက်တာစာတော့ yai တက်သွားပြီเนาะအဲ့တော့အခြေခံပုံလေးတွေပေါ့ basic shape လေးတွေ ဒီကံ business drawing လေးတွေကိုဆက်ကြရအောင်တိကျဖြစ်သွားအောင်လို့တို့ကဒီ seminar ထဲမှာမဆွဲဘူး seminar အစ်တစ်တောင်းလိုက်မယ်လွယ်လေးပါပဲဒီပဲ베나လေးမှာ seminar ပုံလေးနဲ့အပေါင်းပုံလေးရှိတယ်သူတို့ချန်နေလိုက်မယ်ဟောအဲ့ဒါဒီမှာ page 2ဆိုပြီးတော့ဒီမှာအလွယ်တကူရောက်လာပြီဟုတ်ပြီနော်ဒီဒီမှာတို့ဒီမှာဆွဲမယ်ဆွဲတော့ဒီမှာဒီရဲ့2နေ့ကိုသွားကြလိုက်နော်ဒီမှာ return to 2တောင်းမယ့် instruction 2လေး အဲ့ဒီအမှားမှားတွေထငယ်တူလေးကိုယူလိုက်မယ်ယူပြီးတော့ဒီမှာဖိဆွဲပေါ့နော်ဒီမှာဖိဆွဲလိုက်အဲ့ဒီဈေးဒီမှာအဲတော့မှစတူကန်လေးတခုရလာပြီဟုတ်ပြီနော်အဲလေးဘက်လေးနာညီတဲ့အဲစတူယန်လေးရကြတယ်ဆိုရင်အဲကီးဘုတ်ပေါ်ကနေပြီးတော့အဲ control လေးကိုဖိပြီးတော့အော်ဒီမှာဆက်အဲ့ဒါဈေးဒီမှာလေးဘက်လေးနာညီတဲ့စတူယန်လေးရလာပြီโอเคနော်ဒါအခြေခံ drawing နေဆွဲတာပဲ အဲ့မဆိုဝိုင်းဘုံလေးဆွဲကျင်နေဆိုတော့ဒီမှာဒီမှာ elite 2တော့ app shot gun နေနေဆို app 7ပေါ့เนาะအဲ့ဆိုဝိုင်းဘုံလေးဆွဲမယ်အခုတို့တစ်ချက်နေပြီတော့ဒီမှာ elite ဘုံလေးယူလိုက်မယ်ယူပြီးတော့ဒီမှာဩဒီကနေစပြီးတော့ဒီမှာဆွဲလိုက်မယ်ဒါဘေးဘုံလေးပေါ့เนาะ elite ဘေးဘုံလေးโอเคအဲ့ဒီအားလေးမှာကျွန်တော်တို့ဟာဝိုင်းဝိုင်းလေးဆွဲကျင်ပါတယ်ဝိုင်းလေးဆွဲကျင်ပါတယ်ဆိုရင်ခုနကတူရန်လို့ပဲ control လေးကိုဖိလိုက်မယ် control လေးကိုဖိပြီးတော့ဆွဲလိုက်တဲ့အခါမှာဘလူးသွားသွားဒီမှာစဝိုင်းလေးဖြစ်လာတယ်ဟောဒီမှာအဝိုင်းလေး ဟုတ်ပြီနော်အဲ့လိုပဲဒီမှာအထက်ကိုနေနဲ့တွားလိုက်မယ်အဲဒီမှာအဲပိုလီဂွန်2ဟိုဒီနော်ဆဋ္ဌဂံပုံလေးတွေဆွဲကြည့်ရအောင်ပိုလီဂွန်2ပိုလီဂွန်2မှာဆိုရင်တော့အောက်မှာအများကြီးရှိပါတယ်အဲဒီမှာလိုဂျီနာလေးတွေကိုဖိပြီးဆွဲထားအောင်မပါမခတ်ဘူးနော်ဥပမာပိုလီဂွန်2တို့ပိုလီဂွန်လေးတွေကိုယူလိုက်မယ်အဲယူပြီးတော့ဟိုဒီမှာကြိုက်တဲ့လို့ဆွဲလို့ရတယ်အဲဘတ်စုံအနာလေးကိုညှိ진နေစဉ် Keyboard ပေါ် Control လေးကိုဖိပြီးတော့အနာညှိတဲ့ဟာလေးကိုဒီမှာဆွဲလို့ရတယ် အဲ့တော့ဒီမှာလည်းတစ်တိုင်းပဲအောက်မှာတွလာလိုက်မစတာပုံလေးရှိတယ်ဒီမှာစတာဟုတ်ပြီနော်ဒီတိုင်းလေးဆွဲ side ပုံစံမျိုးစုံရရတယ်အဲဘက်စုံအနားညည်နေစေရင် 6kg ဖိပြီးတော့ဆွဲအောက်မှာအနားညည်အားဒီရောက်မှာလည်း business side တွေဒီမှာအများကြီးရှိတယ်ဟုတ်ပြီနော်ဒီမှာ complex star ကဲ complex star လေးလောက်ကြည့်အောင်ဟောဒီမှာ Java ပု S 1> <S 1> ံမ <reson ang ulation analysis> ှန်ဆွဲလိုက်တာအကောင်လုံးအချိုးညီညီဖြစ်နေဆိုရင် control လေးကိုဖိပြီးတော့ဒီမှာဆွဲလိုက်လို့ရတယ်။ Okay เนาะ။ဲဒါဆိုရင်အခြေခံ drawing ပုံလေးတွေဒီမှာဆွဲရ ệt တော့တယ်။ Okay เนาะဒီဘက်ကထူပေါက်ထဲကနေသွားပြီးတော့ယူမယ်။ထူပေါက်မှာအခြေခံအပြင်ဟောဒီမှာဒေါန်လေးတွေအောက်ချတွေမှာဒီတြိဂံပုံမဲလေးပါသေးတယ်เนาะ။အဲ့ဒီမြားမဲလေးပါသူတို့တခြားနေလိုက်မယ်ဆိုရင်သူအမှတခြားထူးတွေရှိသေးတယ်။ ဟုတ်ပြီနော်ဒီမှာရှိသေးတယ်ဒီမှာဆက်ပြီးလွတ်သွားလိုက်ရတယ်ဒီဘာသာဒါတွေဘာမှမပါဘူးအာဒါတက်စ်မီဒီယာထူဘာမှမပါဘူးနော်ဘာမှမပါဘူးဆိုရင် तू आ မရှိလို့ပဲဟုတ်ပြီနော်ရှိနေတယ်ဒီမှာအဲဒီမှာအောက်မှာမြားကြုံဘုံလေးအမဲရောင်လေးပါနေအောင်ပဲโอเคနော်ကြဲဒါဆိုရင်ဒီ drawing ဘုံလေးတွေကိုလွယ်ကူကူလေးရင်ဆုံးဆက်ပြီးတော့ဆွဲကြည့်လိုက်ပါ